တချို့ကြတော့ဘာထက်ရှိသေးလဲဆိုတော့ကိုဗစ်ကာလမှာဖြစ်ကြတာပေါ့နော်ကိုယ့်ရဲ့ယောက်ျားကိုယ့်ရဲ့မိန်းမအဝေးရောက်အဲ့တော့ကိုယောက်ျားပြန်လာမဲ့လူကပြန်မလားကိုကဒုက္ခတွေရောက်သိရမလားနိုင်ငံရေးနဲ့ကိုဗစ်ကြားမှာအရန်ကိုအခက်အခဲတွေဖြစ်တဲ့ထားလမ်းထိပ်ကအကိုကြီးကိုကိုကြီးရဲ့လမ်းကြုံရင်မှားလိုက်မယ်အဲ့ဒီကနေမှအကိုကြီးကလည်းညီမလေးရဲ့ကူညီရင်းနဲ့ကနေအကိုကြီးနဲ့နှစ်ပါးသွားဒါမျိုးအများကြီးရှိတယ်ဒါလေးတွေကဘာလဲဆိုတော့ခဏတစ်ဖြုတ်သားရတာလေးတွေပေါ့နော်အဲ့ဒီအတွက်နဲ့တော့လင်မယားမကွဲလိုက်နဲ့ညီမလေးဒီခဏတစ်ဖြုတ်သားရတာလေးအတွက်လင်မယားမကွဲလိုက်နဲ့ကိုကနေပြီးဒါလေးတွေကိုသိသွားပြီအော်ငါယောက်ျားငါမိန်းမဒီလိုမျိုးလေးတွေတာယာပြီးတော့နည်းနည်းပေါ့နော်စိတ်ကစားနေပြီးဒါလူကြီးစိတ်ကစားတာကြတော့ဂရင်းကိစ္စပါပြီပေါ့ကွယ်ခလေးစိတ်ဒါနဲ့ငငယ်တော့လို့ခလေးစိတ်ကစားသလိုစိတ်ကူးရင်နဲ့အဆင်မဟုတ်တော့တို့ကြဂရင်းကိစ္စပါသွားဆိုအဲ့ဒါဆိုလို့ရှိရင်တော့ငါမတိမတာလေးမလုပ်မလဲပြန်သိမ်းမှငါလူကိုငါတူတူအချိန်သူ့ကိုပေးမှသူ့ကိုအချိန်ပေးမှ तू လွတ်နေတယ် तू အားနေတယ်ဆိုတဲ့စိတ်ကလေးနဲ့မတိမတာလေးဘာလုပ်မလဲကိုယ့်ရဲ့မိန်းမကိုယ့်ရဲ့ယောက်ျားဘာလို့အပ်နေလဲငါဘိုက်ပူနေလို့လားသိရမလားငါရမ်းဝနေလို့လားငါလှအောင်လုပ်မယ်ငါကျမ်းမအောင်လုပ်မယ်ပြီးတဲ့ခါကျတော့သူကိုလည်းအမိုက်စားလေးတူတူလေးအမြဲတမ်းအချိန်ပေးအဲ့ဆိုအဆင်ပြေပါတယ်ဟုတ်ကဲ့